ဒီနေ့တော့ကျွန်တော်တော်တော်များများမေးထားကြတဲ့ဖုန်းတစ်လုံးကို impression လုပ်ပေးတော့ပေါ့ရှိရယ်။ဘာဖုန်းလဲဆိုတော့ Infinix Get Note 30ပေါ့နော်။ဆိုတော့ဒီဖုန်းကိုဘာကြောင့်မေးရများရလဲဆိုတော့ကျွန်တော်ထင်တာမမှောက်ဆိုရင်ဒါ official ဝင်လာတဲ့ဖုန်းတွေထဲမှာ price to performance ကောင်းလို့ဖြစ်လိမ့်မယ်။ဆိုတော့ price to performance ကောင်းလို့ဆိုတော့သူ့ရဲ့ဈေးနှုန်းက4,900ကျွန်တော်မြန်မာငွေ5,000ပဲထားပါတော့။ဆိုတော့ဒီ5,000ပေးလိုက်ရပြီကျွန်တော်ဘာတွေပြင်ရမလဲဆိုတော့ပထမဒီ media target helio G99 chip ကိုသုံးပေးလာမယ်။နောက်ပြီး 6.78 inches LCD မှာ IPS LCD 120Hz နဲ့လာမယ်။ပြီးတော့သူ့ရဲ့ကင်မရာဘက်မှာဆိုရင်လည်း triple camera setup 64 megapixel ပါလာမယ်။ပြီးတော့ battery နေနဲ့လည်းသူက 5000 mAh မှာသူ့ရဲ့ 45 watt all round fast charge ကလည်းပါလာသေးတယ်။ဆိုတော့ဒီဈေးဝင်ချိန်မှာဒါတွေကတန်နေပြီလို့တော့သတ်မှတ်လို့ရရပေါ့နော် official phone blog အနေနဲ့ဆိုတော်တော်လေးမဆိုးဘူး။တကယ်စိတ်ဝင်စားဖို့ကောင်းတဲ့အချက်ကသူက mobile legion နဲ့လည်း collaboration လုပ်ထားတယ်ဆိုတဲ့အချက်ပဲ။အရင်ဆုံးသူ့ရဲ့ design ဘက်အစားပြောအောင်ဒါပထမအချက်ကအယောင်ပေါ့နော်။သူ့ရဲ့အနောက်ဘက်မှာဒီကျွန်တော်Infinix ကအခေါ်က Interstellar Blue ပေါ့နော်အပြိုင်အောင်ခက်ဖြော့ဖြော့လေးပဲပြီးတော့ဒီကင်မရာလေးအောင်နေရာကိုသူက Glossy Sand နဲ့အပြိုင်အောင်ရင်းရင်လေးကိုသုံးပေးထားတယ်ဆိုတော့ကျွန်တော် personally အမြင်ရဆိုရင်တော့ဒီအပြိုင်အောင်ခက်ဖြော့ဖြော့လေးကတော်တော်လေးသဘောကျဖို့ကောင်းတယ်ပေါ့နော်ပြီးတော့နောက်ထပ်သူ့မှာအယောင်နေအောင်ရှိသေးတယ် Orange နဲ့နောက်ပြီးတော့ Black ပေါ့နော်ထားပါတော့နှက်ပြပေါ့နော်ဒီအယောင်နေအောင်က Orange ကတော့ Leather Texture နဲ့ဆိုတော့အဲ့အားလေးလည်းကျွန်တော်နည်းနည်းတော့စိတ်ဝင်စားတယ်ဒါပေမဲ့ကျွန်တော် personal favorite ဆိုတော့ဒီအပြိုင်အောင်ကိုကျွန်တော်ပို့ပြီးတော့ရွေးဖြစ်လိမ့်မယ်လို့ထင်တယ်ဘေဘက် frame တွေကတော့သူက bossy ဖြစ်တဲ့ design ပဲပြီးတော့ flat frame ကိုပဲသုံးပေးထားရပါတော့ဖုန်းကကိုင်ရတာအရင်မလေးသလိုအရင်လည်းမပေါ့တော့မပေါ့နေဘူးဒါပေမဲ့တခုကောင်းတာဒီနောက်ဘက်က texture ပပလေးထည့်ပြလိုက်တော့ကျွန်တော်လက်ထက်မှာ grey လို့တော်တော်လေးကောင်းသွားတယ်ပြီးတော့သူရဲ့ shape design ကိုကြည့်မယ်ဆိုရင်ကျွန်တော်နည်းနည်းလေး bezel တွေကထူရဲထဲမှာပါတယ်အောက်ဘက်ကချင်းကလည်းနည်းနည်းလေးထူရဲထဲမှာပါတယ်ပြီးတော့ညာဘက်မှာဆိုရင်ကျွန်တော် fingerprint sensor ပါလာမယ်ပြီးတော့ volume clock တွေပါလာမယ်အပေါ်ဘက်မှာ speaker ပေါက်တစ်ပေါက်ပြီးတော့ sound mic JBL ဆိုရယ်သူ့ရဲ့အဓိကအားသာချက်တစ်ခုကိုသူရေးပေးထားတယ်အသားတစ်စိတ်လေးရိုက်ပေးထားတယ်ပေါ့နော်အောက်ဘက်မှာကျွန်တော် type c ပေါက်ပါမယ် headphone jack ပေါက်ပါမယ် mic ပေါက်နဲ့နောက်ထပ် speaker ပေါက်တစ်ပေါက်ပါမယ်ဆိုတော့ dual studio speaker ပေါ်မှာ sound mic JBL speaker ကိုသူကသုံးပေးထားတာကျွန်တော် attention to details တွေလိုက်ကြည့်မယ်ဆိုရင်သူ့ရဲ့ bevel frame က flat design ပေါ့နော် flat design ကနေပြီးအပေါ်ဘက်ကိုနည်းနည်းလေးထွက်နေတဲ့ဒီ display ရဲ့ bezel တွေကလွင်ကျန်တဲ့ design ဘက်မှာတော့တော်တော်လေးမိုက်တယ်အထူးသဖြင့်ကျွန်တော်ဒီနောက်ဘက်က texture ထည့်ပေးလိုက်တာ hand grip လို့ကောင်းသွားတယ်တခုတော့ရှိရဒီဖုန်းကလက်တက်ဖက်တက်နဲ့ကိုင်လို့တိတ်အဆင်ပြေဖုန်းတော့မဟုတ်ဘူး site နဲ့ကြည့်ရတော့ကျွန်တော်လက်နက်ဖက်နဲ့ကိုင်မှာပဲအဆင်ပြေလိမ့်မယ် display ကတော့ IPS LCD 120Hz ကိုသုံးပေးထားတယ်ကျွန်တော်ကတော့ဒီဇင်းနဲ့ဝင်ချင်မှာ IPS LCD ကိုတိတ်မကြောက်ဘူးအဲ့စားဘာကိုကြောက်လဲဆိုတော့ဒီ brightness အဆင်မပြေမှာနဲ့ color protection မကောင်းမှကျွန်တော်ပို့ပြီးတော့ကြောက်တယ်ပေါ့နော်ဒီဖုန်းကတော့ color protection တော်တော်လေးကောင်းတယ်နောက်ပြီးတော့သူ့ရဲ့ brightness ကလည်း 580 nits ဆိုတော့ဒါတော်တော်ကြီးကိုအဆင်ပြေတယ်နောက်ပြီးသူ့ရဲ့ display size က 6.78 inches ဆိုတော့ဒါ screen size ခက်ကြီးကြီးတွေမှာပါတယ်ဗျာဒါမှမဟုတ် UV range နဲ့ဘာတွေ angle ဆက်ပတ်သက်ပြီးတော့ certified ဖြစ်တာရယ်ဆိုတော့ဒီ screen ခက်ကြီးကြီးကိုကျွန်တော်အကြိုက်ကြည့်လဲမျိုးလုံးထိမှာပါညာတော့တိတ်ပြီးတော့စိုးရင်ဆရာမရှိဘူးပြီးတော့ကျွန်တော်ခုနကပြောသလိုမျိုးပဲဒီဖုန်းက5သိန်းဝန်းကျင်မှာသူ gain ဆော့ဖို့အဓိကအသားပေးထားရယ်ဆိုတဲ့အတွက် 120Hz ပါလာတယ်အလုပ်ဖြစ်တယ်လို့ပြောရမယ်ဒါမှမဟုတ်ကျွန်တော် auto ထားမလား90Hz ထားမလား 60Hz ထားမလား 120Hz ထားမလားစိတ်ကြိုက်ပေးထားလို့ရတယ်ပြီးတော့ဒီ 120Hz ကိုဇိမ်ခံသုံးဖို့ပေါ့နော်သူ့မှာ ultra text ဆိုတဲ့ features တခုထည့်ပေးထားတယ်အဲ့ဒါကျွန်တော်လည်းအစအမှုမဲ့အမှန်ပေါ့နော်ပြီးတော့ဖွင့်ပြီးတော့စမ်းကြည့်လိုက်တဲ့အချိန်မှာတော်တော်လေးမိုက်တယ်အဲ့ထဲမှာကျွန်တော် swipe လုပ်လို့ရတဲ့ speed motion တွေနောက်ပြီးတော့ဒီ motion speed တွေအကုန်ချိန်လို့ရတာတော်တော်သဘောကျဖို့ကောင်းတယ်အဓိကတော့ဒီဖုန်းက mobile legion နဲ့ collaboration လုပ်ထားတာဖြစ်တဲ့အတွက် mobile legion ကိုဆော့တဲ့နေရာမှာထူးခြားချက်လေးရှိတယ်အဲ့ဒါကဘာလဲဆိုတော့သူ့မှာ media target helio G99 ကိုပဲသုံးပေးထားတာပေါ့နော်ဆိုတော့ကျွန်တော်ဒီနှစ်ထဲမှာ media target helio G99 သုံးပေးထားတဲ့ဖုန်းတွေကိုစမ်းပြတာအများကြီးရှိသွားပြီပေါ့နော်ဒါပေမဲ့ဒီဖုန်းကတခြားဖုန်းတွေနဲ့ရှင် mobile legion အပိုင်းမှာသူက setting တစ်ဆင့်ပို့ပြီးတော့ရနေတာဆိုတော့ဒီနေရာမှာကျွန်တော်တစ်ဆက်တည်းစဉ်းစားကြည့်ရပါဘောနော်ကျွန်တော်ဖုန်းဝယ်နေရမှာ SoC တွေ chip တွေအားလည်းရွေးတယ်အရေးကြီးတယ်ကျွန်တော်မငြင်းဘူးဘောနော်ဒါပေမဲ့တစ်ဖက်ကပြန်ကြည့်မယ်ဆိုရင်ဒါ chip တူချင်းတောင်မှာ software နဲ့ optimize လုပ်ပေးထားတဲ့ဟာကလည်းဒါတစ်ဖက်ကပြန်ပြီးတော့ကျွန်တော်ဖုန်းဝယ်နေရမှာထည့်တွက်ရမယ့်အချက်တစ်ချက်ဆိုတော့ကျွန်တော်သတိပေးလိုက်တာဘောနော်ဆိုတော့ဒီခု Infinix Note 30မှာဆိုရင်တခြား chip တူတူသုံးထားတဲ့ဖုန်းတွေမှာ mobile legion ကို graphic လဲ high frame rate လဲ high ထိပဲရနေတဲ့အချိန်မှာသူကတဆင့်မြင့်တဲ့ setting ပို့ရရဗျာ refresh ကို super နဲ့ graphic ကို ultra ထိရတာတော်တော်လေးမဆိုးဘူးပေါ့နော်နောက်တစ်ချက်ကကျွန်တော်ဒီဖုန်းနဲ့ mobile legion ကိုဒါ 27 degree celsius လောက်ရှိတဲ့အခန်း room temperature မှာကျွန်တော်3နိုင်ဝင်ချင်လောက်ထိ sensor ထားတယ်တခြားဖုန်းတွေထက်ပို့ပြီးတော့ပူတာမျိုးမရှိဘူးဆိုတော့ဒီတစ်ချက်ကတော့အဆင်ပြေပေါ့နော်ပြီးတော့5သိန်းဝင်ချင်မှာသူ့ရဲ့ storage ကလည်း 256GB ထိပါတယ်ဆိုတာဒါတော်တော်ကြီးကိုမိုက်တယ်နောက်အခုနောက်ပိုင်းဖုန်းတွေမှာပါလာပြီးဖြစ်တဲ့ကျွန်တော်RAM extended လောက်တာပေါ့နော်သူက RAM 8GB တောင်မှကျွန်တော် RAM extended 8GB ထပ်လုပ်လို့ရတယ်အဲ့တော့တိုတယ် virtual RAM နဲ့ဆိုရင် 16GB လောက်ထိသုံးလို့ရရဆိုတာကကျွန်တော် update တစ်ပြိုင်တည်းအများကြီးဖွင့်ထားရင်လည်းဘာမှတော့ဖုန်းလေးသွားမှစိတ်ပူနေစရာမရှိဘူးနောက်သဘောကျလေးတစ်ခုက haptic ပေါ့နော်အမှန်တမ်းပြောရင်တော့ဒီဈေးနှုန်းဝင်ချင်မှာ haptic ကောင်းကောင်းရတဲ့ဖုန်းဆိုတာကကျွန်တော်မတွေ့ခဲ့တာတော်တော်လေးကြာနေပြီပေါ့နော်ဖုန်းနေဈေးမြင့်သွားတယ်ပါမှာပေါ့ဒီ Infinix Note 30ကတော့သူ haptic ကတော်တော်လေးမဆိုးဘူးပြောရမယ်အရင်ကောင်းနေတာမဟုတ်ဘူးဗျာဈေးတန်းတူတခြားဖုန်းတွေမှာမရတဲ့ haptic မျိုးဒီဖုန်းမှာရတယ်ဆိုတာကတော့သိချ
ားတယ်နောက်တစ်ခုကတော့ XOS ပေါ့เนาะဒီ UI ကတော့ကျွန်တော်တို့ဆိုတော့နည်းနည်း complex ဖြစ်တယ် feature စီတော့စုံတယ်ဒါပေမဲ့ဟိုဘယ်လိုပြောရမလဲ block ware နည်းနည်းပါတာမျိုးတွေ setting ဘက်မှာနည်းနည်းလေးဟိုတုံးရတာရှုပ်တာမျိုးတွေပေါ့เนาะဒီထက်ပို့ပြီးတော့ clean look ဖြစ်ရင်တော့ပို့ပြီးတော့မိုက်လိမ့်မယ်လို့ထင်တယ်နောက်တစ်တစ်ချက်ကသူ့ရဲ့ကင်မရာပေါ့နော်ကင်မရာက64 megapixel main sensor နဲ့2 megapixel depth sensor ပြီးတော့ QVGA sensor တော့ triple camera setup ပေါ့နော်အမှန်တိုင်းပြောရင်တော့ကျွန်တော်တို့ဒီလောက်ဈေးတန်းဝင်ချင်မှာဒီ50 megapixel 64 megapixel ဆိုတဲ့ sensor တွေအကုန်လုံးကတော့ social media တင်ဖို့အတွက်ဆိုရင်တော့လုံလောက်နေပြီပေါ့နော်ဒါပေမဲ့ကျွန်တော်ဒီဖုန်းမှာတိတ်အားမရလေတခုကလိုလိုက်လို့အချိန်မျိုးမှာဆိုရင်သူ noise ကိုတိတ်မထိန်းနိုင်ဘူးအဲနည်းနည်းလေး grinding ဖြစ်တဲ့ဘက်ကိုရောက်သွားမျိုးလေးလည်းတွေ့ရတယ်ပေါ့နော် noise ကိုဒီထက်ပိုပြီးတော့ထိန်းနိုင်မယ်ဆိုရင်တော့ပိုပြီးတော့ကောင်းလိမ့်မယ် selfie camera ကတော့16 megapixel ပဲကျွန်တော်စဉ်းဟန်းကြည့်ရတဲ့လောက်ကတော့ဆိုဘူးပေါ့နော audio ပိုင်းအမှန်တိုင်းဝင်ခင်ရကျွန်တော်ဒီဖုန်းမှာအကြိုက်ဆုံးကနှစ်ပိုင်းရှိရယ် display နဲ့ audio ပေါ့เนาะဆိုတော့အဓိကပါဗျဒီ dual stereo speaker ကိုမှ JBL sound မှ JBL လုပ်ပေးလိုက်တာသူတော်တော်လေးကောင်းသွားတယ်အဲ့တော့မှသူအပေါ်ဘက်မှာ dedicated speaker တစ်ပေါက်ထပ်ဖောက်ပေးလိုက်တာကဟိုအတန်ဘယ်လက်စင်ညီသွားတယ်အတန် quality လည်းကောင်းသွားတယ်ပြောရမယ်နောက်ဆုံးတစ်ပိုင်းကတော့ battery ပေါ့เนาะ battery ကသူ 5000 mAh ပါလာမယ်အဲ့တော့မှကျွန်တော် 45 watt နဲ့အသွင်းလို့ရမယ်ဆိုတော့သူ45 watt ကအသွင်းတဲ့နေရာမှာအားတာချက်နှစ်ခုရှိရပထမတစ်ချက်ကကျွန်တော်အားသွင်းတာမြန်တာပေါ့နော်နိုင်ဝက်လောက်အားသွင်းမယ်ဆိုရင် 75% ပြည့်မယ်ဆိုတာဒါမြန်တယ်လို့ပြောရမယ်နောက်တစ်ချက်ကသူ bypass smooth နဲ့အားသွင်းလို့ရတာ bypass smooth ဆိုတာကျွန်တော်လည်းအစားဘာမှမသိရအတွက် website မှာတွားပြီးတော့ဖတ်ကြည့်လိုက်တယ်ပေါ့နော်ဖတ်ကြည့်လိုက်တဲ့အခါကျတော့သူကကျွန်တော်အားသွင်းလိုက်တဲ့အခါမှာသူ battery ကို bypass လုပ်လိုက်တယ်ပြီးတော့ဘုတ်ကိုတွားတယ်ဘုတ်ကနေမှကျွန်တော် battery ကိုပြန်ပြီးတော့အားပြန်ပို့ပေးတယ်ဆိုတော့အရင်တော့ကဗျာကျွန်တော်တခြားဖုန်းတွေမှာဆိုရင် battery တိုက်အားသွင်းတဲ့အခါကျတော့ကျွန်တော်ဖုန်းကသုံးနေတဲ့အချိန်မှာအတမတ်ထက်ပူပူတက်တယ်။ဒီကဒီနီးစနစ်ကအဲ့လိုသုံးနေတဲ့အချိန်မှာဖုန်းကိုအားသွင်းတဲ့အခါမှာတိတ်မပူအောင်လုပ်ပေးလိုက်တာပေါ့နော်။ဆိုတော့ကျွန်တော်စမ်းကြည့်ရလောက်ကတော့ဒါအလုပ်ဖြစ်တယ်လို့ပြောရမှာပေါ့နော်။ဟိုတာမန်ထက်တိတိတတ်တိုက်ထူခဲ့ပြီးတော့ပူလာမျိုးမရှိဘူး။ကျွန်တော်သဘောကျတာက USB-C PD ကို 3.0 သူ certified ဖြစ်တာတော့သဘောကျဆုံးပဲ။ဆိုဒီဖုန်းကရှင်းပါတယ်ဗျာကျွန်တော် official ဝင်လာတဲ့ဖုန်းတွေထဲမှာ၅သိန်းပဲသုံးမယ်နောက်ပြီးတော့ mobile legend ကိုပဲအဓိကဆော့မယ်ဆိုတဲ့သူတွေအတွက်ကတော့ကျွန်တော်ညွှန်းပေးလို့ရတဲ့ဖုန်းလုံးကိုပဲပြောရင်အဆုံးထိကြည့်ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျာ